Okay အားလုံးပဲမင်္ဂလာပါနော်ကျွန်တော်တော့ဆက်ကပေါ့နော်ဒီနေ့တော့ပစ္စည်းတစ်ခုတည်ရောက်လာတယ်ကျွန်တော်ရဲ့တာကြီးအတွက်ပဲနော်အဲ့ဒါဘာလဲဆိုတော့ဒီမှာပေါ့နော်မှန်ပေါ့ဗျာနော်နော်ဒီကောင်မှန်လေးဖြစ်တယ်အတောင်လေးဖြစ်တယ်ဒီကောင်ကြတော့နော်သူများထဲတာကျွန်တော်ကြည့်ရဒီကောင်နဲ့လိုက်တယ်နော်ဒီကောင်နဲ့လိုက်တယ်ဒီစစ်ဟွာနဲ့လိုက်တယ်အဲကြောင့်ကျွန်တော်သစောဒီမှာယူလာတာပေါ့နော်ကျွန်တော်ဒီကာဗွန်ပေါ့နော်ကာဗွန်တဲ့ကက်လာနဲ့ပေါ့နော်ဒါပေမဲ့ဒီကောင်ကတော့ဒီပလတ်စတစ်နဲ့ပေါ့နော်အစစ်တော့မဟုတ်ဘူးပေါ့နော်ဒီကောင်တော့လိုက်တယ်ဆိုတော့ဒီကောင်မှန်ပါတယ်နော်ဒီကောင်မှန်ကတကယ်ကြည့်လို့ရတယ်ဒီအနောက်ပဲချမ်းပေါ့နော်โอเคသူများလည်းတက်လာတော့လှတာပေါ့နော်ဒီနေ့ကျွန်တော်ပစ္စည်းရောက်ပြီဆိုတော့ကျွန်တော်လာတက်ကြည့်ပြီနော်ဘယ်လိုနေထားမျိုးစီးလို့ဆိုတော့အတူလာကြည့်မယ်နော်โอเคဖြောလို့ပြီးပြီဆိုတော့ကျွန်တော်တစ်ဖက်တက်လာတက်ကြည့်မယ်နော်ဘယ်လိုမျိုးနေထားဘယ်လိုမျိုးနေလဲဆိုတော့နော်ဒီလိုမျိုးပေါ့နော်ကျွန်တော်တော့ဒီကောင်ထဲမယ်ပြီးတော့ဒီကောင်မှကျွန်တော်အပေါ်ပိုင်းကျွန်တော်ထပ်တစ်ခါပြန်ထဲမယ်နော်ဒီလိုမျိုးနော်ကျွန်တော်ကပို့ထူတော့ဆိုတော့ကျွန်တော်ရဲ့မွလီကဒီမွလီကရမရတော့မသိသေးဘူးဒီလာစမ်းကြည့်မြနော်ဒါတော့တစ်ဖက်ထဲပြီးတော့အနေထားပါနော်ကျွန်တော်ကြည့်ရတာတော့မျက်စိဝေးနေနော်မျက်စိဝေးနေဒီအောင်တော့အတောင်လည်းဖြစ်တယ်ပေါ့နော်သူရတောင်လည်းဖြစ်တယ်မှန်လည်းတောင်းလို့ရဆိုတော့ကျွန်တော်အဆင်ပြေတယ်ဒီအောင်နော်ဒါပေမဲ့ဒီအောင်ဖောင်းလည်းကြီးပါလားဒီဖောင်းပေါ့နော်ဒါတော့ကျွန်တော်မရှိတဲ့တခုပို့တော့ဒါအနေအောင်နော်ဒီကောင်ကကြီးဆိုတော့ဒီဘက်မှာပို့တယ်ပေါ့နော်ဒီအပြင်ဘက်ပို့ထောက်အောင်ဆိုတော့ကြည့်လို့မကောင်းဒီအောင်လည်းတေးတယ်အကောင်ဒီမှာကျွန်တော်တိုင်းထားလို့ဒီကောင်နော်ဒီကောင်နေအောင်ထဲမယ်နော်ဒီမျိုးဆိုပို့ပြီးကြည့်လို့ကောင်းမယ်နော်โอเคဒီကောင်ပဲထဲမယ်နော်โอเคဒါတော့ကျွန်တော်တက်လို့ပြီးပြီနော်ဒီလိုတော့ကြည့်မလားကျွန်တော်ပြမယ်နော်ကျွန်တော်ပြမယ်ဒီမျိုးတော့မိုက်ပါတယ်နော်ဒီအတောင်ပေါ့နော်အတောင်လည်းဖြစ်တယ်မှန်လည်းပါလို့ဆိုတော့နော်ကျွန်တော်တို့များတော့မသိကျွန်တော်တော့ဒီ live လည်းပုံပဲနော်ကျွန်တော်ကြည့်ရတာလိုက်တယ်ပေါ့နော်သူများနဲ့ထဲတယ်ကျွန်တော်မြင်လာကြာပြီးတော့ဒီ Facebook ပေါ်မှာနော်သူများကျွန်တော်ကြည့်တယ်ပုံထဲမှာလိုက်တယ်ဒီကောင်လည်းအဲကြောင့်ကျွန်တော်ရှာဝယ်လာတာပေါ့နော်ဒီထဲပြီးတော့လည်းတော်တော်လိုက်တယ်ပေါ့နော်ဒီမှာတော့မီးမရှိတော့ကျွန်တော်တာနေမဲပါတယ်နေမှားပါတယ်နော်โอเคဒီနေ့တော့ဒီလောက်ပဲနော်နောက်မှပါတယ်စေအောင်မလဲပါတယ်လောက်အောင်မလဲဆိုတော့ဒီ YouTube line ကကျွန်တော်ဗီဒီယိုတွေတင်နေပေါ့နော်ဒီခီးထုတ်ဗီဒီယိုတွေပဲကျွန်တော်တင်တာများတာပေါ့ညို့တော့နော်ကြိုက်မှဆိုရင်တော့ Subscribe နဲ့ Like တစ်ချက်တင်နှိပ်ထားပေးလိုက်ပါနော်ကျေးဇူးပါ